ชวยซีกซ่าနေတဲ့လေးဘက်ကားသမားတွေဗန်စနဲ့အသုံးမပြုသူတွေနဲ့စင်းရင်မတင်ပြသူတွေကိုအရေးယူမယ်လို့သိရပါတယ်။ဈေးကွက်တွင်ရွှေဈေးနှုန်းမတိမငြိမ်ဖြစ်စေဖို့ဈေးကစားနေတဲ့လေးဘက်ကားသမားတွေကိုဖမ်းဆီးအရေးယူမယ်ဖြင့်ရွှေအရောင်းဝယ်ပြုလို့ရမှာစင်းရင်တင်ပြဖို့ပြက်ကွက်သူတွေနဲ့ဗန်စနဲ့အသုံးမပြုသူတွေကိုပါအရေးယူမယ်အကြောင်းရန်ကုန်ရွှေသင်းဥက္ကဋ္ဌကပြောပါတယ်။ပြီးခဲ့တဲ့စနေနေ့ကရွှေလုပ်ငန်းရှင်တွေကိုနေပြည်တော်ကိုခေါ်ယူတွေ့ဆုံစဉ်ရွှေသင်းဥက္ကဋ္ဌကပြန်လည်ဖြည့်ကြားခဲ့တာဖြစ်ပါတယ်။လေပကားတွေကတရားမဝင်လေပကားတွေရွှေလည်းမရှိဘူးငွေလည်းမရှိဘူးဈေးနှုန်းတမင်ဆွဲတင်နေတာဒါတွေကိုတို့အသင်းကလည်းအတိမပြုဘူးကအစိုးရကလည်းအတိမပြုဘူးအဲ့ဒါတွေကိုဖမ်းဆီးရေးယူရမယ်သဘောလို့ရန်ကုန်ရွှေသင်းဥက္ကဋ္ဌဦးမျိုးမြင့်ကပြောပါတယ်။နေပြည်တော်မှာခေါ်ယူတွေ့ဆုံစဉ်လမ်းညွှန်လိုက်တဲ့လမ်းညွှန်ချက်တွေနဲ့ပတ်သက်ပြီးရန်ကုန်ရွှေအသင်းရုံးကမှဩဂုတ်29ရက်နေ့နံနက်ပိုင်းကအစည်းအဝေးကျင်းပပြီးအစည်းအဝေးဆုံးဖြတ်ချက်3ရက်ဆုံးဖြတ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီ3ချက်မှာနေ့စဉ်ရည်ညွှန်းစေးသတ်မှတ်ဖို့ဈေးကွက်ပေါက်စေးနဲ့အရောင်းဝယ်စင်းတင်ပြဖို့ဗန်စနစ်နဲ့အရောင်းဝယ်ပြုလုပ်ဖို့ဖြစ်တယ်လို့သိရပါတယ်။တကယ်လို့ဗန်စနစ်အသုံးပြုဖို့ပြက်ကွက်ခြင်းအရောင်းဝယ်စင်းတင်ပြဖို့ပြက်ကွက်ခြင်းနဲ့မှောင်ခိုရောင်းဝယ်ခြင်းများလှုပ်ဆောင်ရင်သက်ဆိုင်ရာကထိတိရရောက်အေးယူမယ်လို့ရွှေသင်းဥက္ကဋ္ဌကပြောပါတယ်။တရားဝင်လိုင်စင်နဲ့သင်းဝင်ထားတဲ့ရွှေဆိုင်တွေအနေနဲ့ဈေးကွက်တွင်စတင်ရောင်းချနေပေမဲ့အေးယူဖို့မရှိကြောင်းလည်း၎င်းတို့ပြောပြကြကြရသိရပါတယ်။ဈေးကွက်တွင်ရှိရွှေဆိုင်တွေအနေနဲ့အသင်းရဲ့ရည်ညွှန်းစည်းနှုန်းထက်ဈေးမြင့်ရောင်းချနေခြင်းဟာပြင်ပဒေါ်လာပေါက်ဈေးနဲ့တွက်ချက်ရောင်းချနေခြင်းဖြစ်ကြောင်းအခုလိုဈေးနှုန်းမြင့်တက်နေရတာဟာဒါကြောင့်ဖြစ်ပြီးရွှေသင်းအနေနဲ့ဗဟိုဘဏ်ကသတ်မှတ်တဲ့2100ကျပ်ဈေးနှုန်းနဲ့သာတွက်ချက်ရောင်းချကြောင်းသိရပါတယ်။ဩဂုတ်လ29ရက်ညနေပိုင်းကရန်ကုန်ရွှေသင်းရဲ့အကယ်ဒမီမီလင်းရွှေရည်ညွှန်းဈေးနှုန်းအဖွင့်ဈေးနှုန်းဟာ320,200ဖြစ်ပြီးညနေပိုင်းအပိတ်ဈေးနှုန်းဟာ320,200ဖြစ်ပါတယ်။ကမ္ဘာရွှေဈေးနှုန်းအနေနဲ့အကယ်ဒမီရွှေတောင်အဆောက်ကိုအမေရိကန်ဒေါ်လာ1,922 ဒေါ်လာဖြစ်ကြောင်းရန်ကုန်ရွှေသင်းကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်ကရွှေလုပ်ငန်းရှင်အချုပ်ကိုနေပြည်တော်ကိုခေါ်ယူပြီးဖမ်းဆီးစစ်ဆေးမှုတွေလုပ်ဆောင်နေတယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့ရွှေစင်းတို့မြင့်တက်မှုနဲ့ပတ်သက်ပြီးခေါ်ယူမေးမြန်းခြင်းသာဖြစ်ပြီးဖမ်းဆီးခြင်းမဟုတ်ဘူးလို့ရွှေသင်းဥက္ကဋ္ဌကပြောပါတယ်။